ဒီနေ့ဆရာဆက်လက်ပြီးတော့သင်ကြားပို့ချပေးမယ့်အပိုင်းကတော့ဆရာတို့ Grade 10 Physics ရဲ့ Chapter 2 Motion က Part 5ပဲဖြစ်ပါတယ်။ဒါဆိုလို့ရှိရင်ဆရာတို့အရှိန်မှာ Part 1, Part 2, Part 3, Part 4မှာတော့က Part 3နဲ့ Part 4မှာဆရာတို့ Describing Motion အကြောင်းတွေကိုသင်ပြခဲ့ပြီးဖြစ်တဲ့အတွက်ကြောင့်အခုဒီ Part 5မှာကျတော့ဘာအကြောင်းအရာလာမလဲဆိုတော့ Equation of Motion ဆိုရယ်ရွေလျားမှုတွေကိုဖော်ပြလို့ရတယ်။ Equation ဆိုရယ်ညီမြင်းတွေအကြောင်းကိုဆက်လက်ပြီးတော့သင်ကြားပို့ချပေးမှာပဲဖြစ်ပါတယ်။ကဲဒါဆိုလို့ရှိရင်ဆရာတို့ equations of motion မှာအရင်ဆုံးပထမတစ်ချက်သိရမှာက motion ဟွဲ constant velocity ကိန်းသည်အလျင်နဲ့ရွေ့ကြခြင်းနောက်တစ်ခုနံပါတ်2အချက်ကကြတော့ motion ဟွဲ constant acceleration ကိန်းသည်အချိန်ဖြင့်ရွေ့လျားခြင်းဒါဆိုလို့ရှိရင်ကိန်းသည်အလျင်နဲ့သွားမယ်ကိန်းသည်အချိန်နဲ့သွားမယ်ဒီလိုရွေ့လျားမှုတွေကိုဖော်ပြထားတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ဆရာတို့အရင်ဆုံးပထမတစ်ချက်အနေနဲ့ပြောရမယ်ဆိုရင် motion ဟွဲ constant velocity ကိန်းသည်အလျင်နဲ့ရွေ့လျားခြင်းကိန်းသည်အလျင်နဲ့ရွေ့လျားခြင်းမှာတနည်းအားဖြင့်အဖြောင့်ရွေ့လျားခြင်းလို့ပြောလို့ရတဲ့ linear motion အကြောင်းလေးကိုပြောပါမယ် linear motion ဆိုတာက motion ဟွဲ straight line မြင်းဖြောင့်အတိုင်းရွေ့လျားသွားတဲ့အရွေ့ကို linear motion လို့ခေါ်ပါတယ်ဆိုလိုတဲ့သဘောတရားကဆရာတို့ straight line ဆိုတဲ့မြင်းဖြောင့်အတိုင်းအရာဝတ္ထုတစ်ခုသည်ရွေ့လျားခြင်းဒါကိုဘာလို့ခေါ်လဲဆိုတော့ linear motion လို့လည်းခေါ်ပါတယ်။ဒါဆိုလို့ရှိရင် linear motion ဆိုတဲ့အရာသည် simplest type of motion ရွေလျားမှုတွေထဲမှာအယိုးရှင်းဆုံးတစ်ခုဖြစ်ပါတယ်။သူကဆိုလို့ရှိရင် maybe encounter in many cases ဆိုတာကိစ္စအများကြီးတွေကိုလည်းသူကဖြေရှင်းလို့ရတယ်ဆိုတာဆရာတို့ physical problem တွေမှာအများသောအားဖြင့်သုံးကြတာဒီ linear motion ကိုအများသောအားဖြင့်သုံးကြတယ်။ဒါကြောင့်မလို့ motionအမျိုးတွေအများကြီးရှိတဲ့အဲဒီမှာ linear motion ရဆိုလို့ရှိရင်အယိုးရှင်းဆုံးဖြစ်တယ်လို့ပြောထားပါဗျ။အဲ့ဒါ linear motion ဆရာတို့ဒီအဖြောင့်ရွေ့လျားခြင်းမှာဆိုရင် the magnitude of the displacement အယိုးရဲ့ပမာဏဟာဆိုလို့ရှိရင် is equal to the distance မှုအကွာအဝေးရွေ့လျားခြင်းနဲ့အတူတူပါပဲ။ဆိုလိုတဲ့သဘောတရားကဆရာတို့ဒီအမှတ်ကနေပြီးတော့ဒီအမှတ်အထိကိုသွားတာဒီ50မီတာဆိုပါစို့ဒါဒီ displacement ဆိုတဲ့အရွေ့ရဲ့ပမာဏဒီ50မီတာဆိုလို့ရှိရင် distance s ဒီလည်းဘယ်လောက်ပဲလဲဆိုတော့50မီတာပါပဲနောက်တစ်ချက်ကကြတော့ the magnitude of velocity velocity ဆိုတဲ့အလျင်ရဲ့ပမာဏဟာဆိုလို့ရှိရင် is equal to the speed အမြန်နဲ့အတူတူပါပဲကဲဒါဆိုလို့ရှိရင်ဆရာတို့သိထားမှာက magnitude of displacement ဒီ distance မှုနဲ့အတူတူပဲ magnitude of velocity ဒီ speed နဲ့အတူတူပါပဲဒါကြောင့်မလို့ the most simplest type of motion အယိုးရှင်းဆုံးသောရွေ့လျားမှုပုံစံဟာဆိုရင် is a linear motion ဟွဲ constant velocity ကိန်းသည်အလျင်နဲ့ရွေ့လျားသွားတဲ့အဖြောင့်ရွေ့လျားခြင်းပဲဖြစ်ပါတယ်ကိန်းသည်အလျင်နဲ့အဖြောင့်ရွေ့လျားခြင်းကိုတနည်းအားဖြင့်ဘာလို့ခေါ်သေးလဲဆိုတော့ uniform motion လို့ပဲခေါ်ပါတယ်ဥပမာဆိုရင်ဆိုကြပါစို့ဆရာတို့ကားတစ်စီးဟာမောင်းမယ်စပြီးတော့အချိန်ရလာတဲ့အချိန်မှာစမောင်းတဲ့ကောင်သည် 20 meter per secondပုံမှန်အတိုင်းပဲမောင်းသွားမယ်ဒီထိရောက်လာမယ်ဆိုလို့ရှိရင်လည်း20မီတာပါစက္ကန့်ဒါသည်သူသည် velocity ပြောင်းလဲသွားခြင်းမရှိသူ့ရဲ့ပုံမှန်နှုန်းနဲ့သာမောင်းသွားတဲ့အတွက်ကြောင့်သူက constant velocity ကိန်းသည်အလျင်နဲ့မောင်းတယ်တနည်းအားဖြင့်ကိန်းသည်အလျင်နဲ့ရွေ့လျားတယ်လို့ပြောလို့ရပါတယ်ဒါဆိုလို့ရှိရင် velocity ဒီ constant ဖြစ်မယ်ဆိုလို့ရှိရင် acceleration ဒီ0အဲ့ဒါဆရာတို့မှတ်မှာဒီမှာတစ်ခုပဲရှိတယ်ဘာသိရမလဲဆိုတော့ constant velocity ဆိုရင်နော် constant velocity ဆိုတာတနည်းအားဖြင့် velocity မပြောင်းလဲဘူးပေါ့ velocity ကိန်းနေဖြစ်မယ်ဆိုလို့ရှိရင် acceleration တန်ဖိုးသည် 0 ဖြစ်ရပါလိမ့်မယ်ဒါကဆရာတို့ linear motion လေအဲ့တော့ဆက်လက်ပြီးတော့ပြောရမယ်ဆိုလို့ရှိရင် as a body is moving with non varying velocity မပြောင်းလဲသောအလျင်နှုန်းနဲ့အရာဝတ္ထုတစ်ခုဟာရွေ့လျားနေမယ်ဆိုရင်ဆိုလိုတဲ့သဘောတရား uniform motion နဲ့အတူတူပါပဲအဲ့တော့ကျတို့မပြောင်းလဲတဲ့အလျင်နဲ့ဒါအရာဝတ္ထုတစ်ခုရွေ့လျားနေမယ်ဆိုရင်ဒီအရာဝတ္ထုတစ်ခုရဲ့ instantaneous velocity ဆိုတော့ရုပ်ကြီးခေတ္တခဏမှာဖြစ်သွားတဲ့အလျင်နဲ့ average velocity ဆိုတော့ဖြဲမြအလျင်တို့ဟာဆိုလို့ရှိရင် are the same အတူတူပဲဖြစ်ပါလိမ့်မယ်တဲ့ဒါကြောင့်မလို့ we can use equation for motion ရွေ့လျားမှု equation တွေကိုအသုံးပြုနိုင်ပါတယ် is calculated the property of motionကျတို့ဒီရွေ့လျားတဲ့ပုံစံတွေเนาะရွေ့လျားမှုကိုဖော်ပြတဲ့ပုံစံတွေမှာဒီ equation လေးတွေကိုအသုံးပြုလို့ရပါတယ်ဆိုပြီးတော့သူကပြောထားတယ်။ဒါဆိုလို့ရှိရင် this equation ဒီညီမြချင်းနေရာဆိုလို့ရှိရင် related ဆိုတာဆက်ဆက်နေ relate ဆိုတာဆက်ဆက်နေတယ်။ The previously mentioned
physical quantity associated with motion ဒီရွှေလျားမှုတွေနဲ့ဆက်ဆက်နေတဲ့ယူပဗေဒမှတ်တာတွေကိုဖော်ပြရမှာဒီညီမြချင်းတွေကိုအသုံးပြုလို့ရပါတယ်လို့သူကပြောထားပါတယ်ကတ်ထားဆိုလို့ရှိရင်နောက်တစ်ခုကကြတော့ in describing the equations of motion ရွှေလျားမှုညီမြချင်းတွေကိုဖော်ပြရမှာ we shall not use to vector notation vector သင်္ကေတသုံးစရာမလိုပါဘူးတဲ့ဥပမာဆိုလို့ရှိရင်ဆရာတို့ velocity ဆိုတာသင်္ကေတ v သူဒီ vector quantity ဖြစ်တဲ့အတွက်ရောက်အပေါ်မှာ vector လေးပါတယ် equal to s vector by t ဆိုပြီးအရှိမသုံးခဲ့တယ်ဒါပေမဲ့ဆရာတို့ပုံစံတွက်လို့ရှိရင်အဲ့လိုမျိုးရေးပေးစရာမလိုဘူး v equal to s by t ဆိုလို့ရှိရင်လုံလောက်ပါပြီ vector သင်္ကေတထည့်ပေးစရာမလိုပါဘူးအားကြောင့်လဲဆို that is we were omit the error on the sample ဒီသင်္ကေတတွေအပေါ်မှာရှိတဲ့မြားကောင်းလေးတွေက as the direction of motion is already fit သူကပုံမှန်တထက်အကျသူကဒီအရွေရဲ့ပေါ့နော်အရွေ motion ဆိုတဲ့အရွေရဲ့ direction ကိုဖော်ပြပြီးသားဖြစ်တဲ့အတွက်ကြောင့်ဒါလေးတွေထည့်ပေးစရာမလိုပါဘူးတဲ့ဒါပေမဲ့ဆရာတို့ထည့်ပေးရမှာကတခုရှိတယ် however သို့တော်လည်းပဲတဲ့ we will use positive and negative sign အပေါင်းလက္ခဏာအနှုတ်လက္ခဏာတွေတို့ထည့်ပေးရလိမ့်မယ် to describe the two opposite direction along the straight line မြင်းဖြောင့်တိုင်းသွားမယ်ဆိုလို့ရှိရင်ဆရာတို့ left နဲ့ right နဲ့နှစ်ခုရှိမယ်ဒါဆိုလို့ရှိရင်ဆရာတို့ကသူ့ကိုဘာတွေထည့်ပေးရလဲဆိုတော့အပေါင်းတွေအနှုတ်တွေစသည်ဖြင့်ဒီလက္ခဏာလေးတွေကိုထည့်ပေးရပါတယ်ဒါကဆရာတို့ velocity မှာလည်းထည့်ပေးရတယ် acceleration မှာလည်းထည့်ပေးရပါတယ်ဒါကြောင့်မလို့ဆရာတို့ equation of motion for the linear motion အဖြောင့်ရွှေ့လျားခြင်းအတွက်ရွှေ့လျားမှုညီမြခြင်းတွေကို constant velocity နဲ့ဖော်ပြရမှာ v = s / t နဲ့ဖော်ပြပါတယ်ဒါက velocity ရဲ့ပုံသဏ္ဍာန် v ဆိုတာဒီ constant velocity s ကကြတော့ displacement နဲ့ကြတော့ t ကကြတော့ distance ဆိုပြီးတော့ပြောထားပါတယ်ကဲဒါဆိုလို့ရှိရင်ဆရာတို့နောက်ထပ်ခေါင်းစဉ်တစ်ခုလာမယ်နောက်ထပ်ခေါင်းစဉ်တစ်ခုကဘာလဲဆိုတော့ motion ဝဲ constant acceleration gain သည်အချိန်ဖြင့်ရွှေ့လျားခြင်းIf the rate of change of velocity is constant, rate of change of velocity, change of velocity, velocity ပြောင်းလဲနှုန်းပြောင်းလဲတော့သင်္ကေတ delta လို့ပြောမယ်. velocity ဆိုတဲ့အတွက်ကြောင့် delta v, rate ဆိုတာနှုန်းနှုန်းပါပြီဆိုလို့ရှိရင်အမြဲတမ်းဘာနဲ့စားပေးရလဲဆိုတော့ time နဲ့စားပေးရတယ်. အချိန်ကြာချိန်နဲ့စားပေးရတယ်. delta v by t ဟာဆိုလို့ရှိရင် it constant, gain တွေဖြစ်မယ်ဆိုရင် there is the velocity of a body change.အရာဝိထုတစ်ခုရဲ့အလှည့်က change ဆိုတာပြောင်းလဲသွားလိမ့်မယ် a constant rate gain တွေတနည်းအားဖြင့်ပုံမှန်နှုန်းနဲ့ပြောင်းလဲသွားလိမ့်မယ်ဒါဆိုလို့ရှိရင် acceleration ဟာလည်းဘာဖြစ်သွားပြီလဲဆိုတော့ gain တွေပဲဖြစ်ပါတယ်ဆိုလိုတဲ့သဘောတရားသည် v constant ဖြစ်ရင် v သည် constant ဖြစ်မယ်ဆိုလို့ရှိရင် a သည်လည်း constant ပါပဲတဲ့ကဲဒါကြောင့်မလို့ဆရာတို့ကဥပမာတစ်ခုအနေနဲ့ပြောရမယ်ဆိုရင် if a body is moving with a constant acceleration of 5 meter per second square အရာဝတ္ထုတစ်ခုဟာဂိမ်းတွေအချိန်5 meter per second square နဲ့ရွေလျားနေမယ်ဆိုရင် the body ရဲ့အလျင် change ဆိုတဲ့ပြောင်းလဲမှုဟာဆိုရင် 5 meter per second in every second second တိုင်း second တိုင်းမှာသူဒီ 5 meter per second နဲ့ပဲသွားနေပါမယ်လို့ပြောထားပါတယ်ဒါကြောင့်မလို့ center acceleration is constant acceleration ဆိုတဲ့အချိန်ဟာ constant ဆိုတဲ့ gain တွေဖြစ်နေမယ်ဆိုရင် the instantaneous acceleration နဲ့ average acceleration ဟာဆိုလို့ရှိရင် are the same ဆိုတော့အတူတူပဲဖြစ်နေပါလိမ့်မယ်ဒါကြောင့်မလို့ suppose that the body moving along the straight line အရာဝတ္ထုတစ်ခုဟာမြင်းဖြောက်အတိုင်းရွေ့လျားနေမယ် with constant acceleration a vector constant acceleration နဲ့အရာဝတ္ထုတစ်ခုဟာမြင်းဖြောင့်အတိုင်းသွားနေမယ်ဆိုရင်သူ့ရဲ့စမှတ် v not vector ကနေပြီးတော့ v vector အထိကိုအချိန်ကြာပိုင်း t အထိပြောင်းလဲသွားပါလိမ့်မယ်ဒီလိုပြောင်းလဲသွားမယ်ဆိုလို့ရှိရင် transfer a displacement s သူ့ရဲ့အကွာဝေး displacement လည်းပါနေပါလိမ့်မယ်ဆိုလိုတဲ့သဘောတရားကဆရာတို့ constant acceleration a equal to v minus v not by t လို့ရေးတယ်။ဘာကြောင့်မဟုတ်လို့ဒီမှာကြတော့ from v not to v လို့ရေးထားပြီးအပေါ်မှာပုံသဏ္ဍာန်ဤမှာဘာကြောင့် v minus v not by t လို့ရေးထားလဲဆိုတော့ဆရာတို့ v ဆိုတာဒီ final velocity v not ဆိုတာဒီ initial velocity အစမများဘူးအဆုံးမဲများတယ်။ဒါကြောင့်မဟုတ်ဆရာတို့များတာတွေကနည်းတာနှုတ်တဲ့အတွက်ကြောင့်တနည်းအားဖြင့် delta v equal to v minus v not ဒါကြောင့်မလို့ v minus v not ကိုအပေါ်မှာထားပြီးတော့များတာတွေကနည်းတာနှုတ်ပေးထားခြင်းပဲဖြစ်ပါတယ်။ကဲဒါဆိုလို့ရှိရင်ဆရာတို့နောက်တစ်ခုက equation of motion နေမှာ
ဒီသုံးမယ်ဆိုလို့ရှိရင်ပုံစံလေးတွေမှာသုံးရတဲ့ formula လေးရှိရဲ့ဒါကြောင့်မလို့ formula for calculation ဆိုပြီးတော့ခေါင်းစဉ်လေးတက်ထားပါတယ်ကက်ထားဆိုလို့ရှိရင် number 1 formula လေးက v equal to v naught plus at ဆိုတဲ့ formula လေးသိထားပါမယ် number 2ကကြတော့ v square equal to v naught square plus 2as ဆိုတာလေးကသိထားပါမယ်number 3တစ်ချက်ကကြတော့ s equal to v naught t plus half at square ဆိုတာသိထားပါမယ်နောက်တစ်ခုက number 4ကကြတော့ s equal to v bar t v bar t ဆိုတာကဆရာတို့ v bar equal to s by t ကနေစဉ်းသက်လာတာပါဒါလေးသိထားရမယ်နောက်တစ်ခုကကြတော့ number 5 equation က v bar equal to v naught plus v by 2 v bar ဆိုတာဒီ average velocity ကိုပြောတာဖြန်းမြောက်လိုချင်လို့ရှိရင်ခရီးအကွာဝေးအစအဆုံးရဲ့ velocity ကိုပေါင်းနှစ်နဲ့စားပေးရတယ်။ဒါကြောင့်မလို့ဆရာတို့အဲ့ဒါလေးတွေကိုရှင်းလင်းချက်ပြောရမယ်ဆိုရင် v naught ဟာအမှန် v တွေပါနေတယ်ဒါပေမဲ့ v တွေကတစ်ခုနဲ့တစ်ခုသုံးနာခြင်းကမတူဘူး v naught ဆိုတာ initial velocity ကိုပြောတာ v vector က v bar ကကြတော့ average velocity ကိုပြောတယ် v ကကြတော့ final velocity ကိုပြောတယ် a ကကြတော့ acceleration ဒါဆိုရင်သူတို့နဲ့သက်ဆိုင်တဲ့ SI unit လေးတွေသိထားရမယ် SI unit က CGS က FES ကသူတို့ရဲ့ unit လေးတွေပြောပြမယ်ဆိုရင်displacement နဲ့ distance เนี่ยအတူတူပဲသူတို့သုံးတဲ့ unit ချင်းอ่ะဒါကြောင့်မလို့ MKS နဲ့ SI မှာဆိုရင်မီတာနဲ့သုံးတယ် CGS မှာဆိုရင်စင်တီမီတာနဲ့သုံးပြီးတော့ FES မှာဆိုရင် foot နဲ့သုံးတယ်နောက်တစ်ခါကျတော့ velocity နဲ့ speed อ่ะလည်း unit ချင်းอ่ะအတူတူပဲ SI unit မှာဆိုလို့ရှိရင်နောက်တစ်ခု MKS မှာဆိုလို့ရှိရင်လည်းမီတာ per second CGS မှာဆိုလို့ရှိရင်လည်းစင်တီမီတာ per second နဲ့ FES မှာဆိုလို့ရှိရင် foot per second နဲ့သုံးတယ်နောက်ဆုံးတစ်ခါကျတော့ accelerationacceleration ရဲ့ MKS or SI မှာဆိုရင် meter per second square နဲ့သုံးတယ် CGS မှာဆိုလို့ရှိရင် centimeter per second square နဲ့သုံးပြီးတော့နောက်တစ်ခုက FES မှာဆိုလို့ရှိရင် feet per second square နဲ့သုံးတယ်ဒါလေးကိုနားလည်မယ်ဆိုလို့ရှိရင်ဆရာတို့နောက် slide တစ်ခုမှာလာမယ် equation လေးတွေနဲ့သက်ဆိုင်တဲ့ပုံစံတွေကိုဆက်လက်ပြီးတော့တွက်ချက်လို့ပဲရမှာဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်နောက်ထပ်တစ်ခုကိုဆက်ကြည့်ကြရအောင်